အံဝေခနာကိုကြီးရဲ့အစမံအခြေအနေကိုဟောထားတဲ့တုတ်တက်တို့ရဲ့အဆုံးမိုက်မှာမြတ်ဗုဒ္ဓဟောခဲ့တဲ့စကားတော်ကိုလူသိများပါတယ်အကျဉ်းတူဒီဤသို့သဘောရှိသောကိုဖြစ်မာနထောင်လွှားခြင်းကအောင့်မရ í သူတစ်ပါးကိုလည်းမထီမဲ့မြင်ပြုရ í သူသူဤမာနထောင်လွှားမှုမထီမဲ့မြင်ပြုမှုသည်ရူရီယတစ္ဆာကိုမမြင်ခြင်းမှာတပါအဘယ်မှာအကြောင်းရှိနိုင်မအန်ဒီတဲ့ဒီတုတ်တန်ရဲ့ထူးခြားချက်က နမဲကူကအောင်ပွဲတဲ့ဘလိုအောင်ပွဲလဲဆိုတော့ရာကတမတ်ချင်းအပေါ်မှာအနံ့ရတဲ့အောင်ပွဲစစ်မှန်တဲ့အောင်ပွဲဆိုတာတခြားသူတွေပေါ်အနံ့ရလားမရလားဆိုတာပေါ့မမှုတည်ဘူးကိုစိတ်မှာဖြစ်နေတဲ့အကုသိုလ်အကြံစီတွေအကုသိုလ်ဇယိုက်တွေကိုအနံ့ရအောင်မြင်တာကမှစစ်မှန်တဲ့အောင်ပွဲဖြစ်ပါတယ်မြတ်ဗုဒ္ဓရဲ့တရားတော်တွေဟာဒီလိုသဘောမျိုးရှိတာတွေ့ရပါတယ်တို့တက်ဖွင့်မျိုးနေတဲ့ဒီခေတ်ထဲမှာ ဦးဇင်တို့ဟာအခုပြောမယ့်အချက်ကိုတတိမမူပဲရှိတတ်ကြတယ်။လူအများစုအတွက်အောင်ပွဲဆိုတာတခြားသူတွေကိုအနိုင်ရခြင်းဖြစ်နေတယ်။ဒါပေမဲ့ဒီနေရာမှာဘ누구ကအနိုင်ရတာလဲ။အများအပြည့်ဦးဇင်တို့လောဘကအနိုင်ရသွားတာဒေါသကအနိုင်ရသွားတာရာဂကအနိုင်ရသွားတာကိုဦးဇင်တို့ကကိုကပဲအောင်ပွဲခံသွားတယ်လို့ထုတ်တတ်ကြတယ်။တကယ်တကယ်ကတော့ဦးဇင်တို့ရှုံးသွားတာဖြစ်တယ်။ ထိုင်းနိုင်ငံမှာရခင်ကလေးကလက်ခံခဲ့တဲ့ရိုးရွာရင်ကျင်းမှုအယူဆတခုကဒေါသစိတ်ကိုအလိုလိုက်မိတဲ့ဆိုရင်ဒေါသပောက်ရဲတဲ့ဆိုရင်သင်ရှုံးသွားပြီတဲ့ဒေါသအပေါ်မထင်းချုံနိုင်တဲ့အတွက်ရောဖြေရဲ့တစ်ခုလုံးအနေနဲ့ရောရှုံးသွားပြီတဲ့ဒီအယူဆကိုဒေါသအတွက်ဥစဉ်တော့လက်ခံကျင်းသုံးဖို့တင့်ပါတယ်တခြားစိတ်အနည်းအကျေးတွေအတွက်လည်းဒီအယူဆကိုလက်ခံကျင်းသုံးသင့်ပါတယ် တမမမှုအပေါ်မှာအနံ့ရသွားတဲ့ယဟန်းတွေကိုမြတ်ဗုဒ္ဓကစစ်မြေပြင်မှာရေးရင်စွာအောင်မွေးခံတဲ့စ iddhi တွေလို့နိုင်ရှင်တော်မူလေးရှိကြအောင်ပါဠိတော်ထဲမှာတွေ့ရပါတယ်တမမမှုကိုအလိုလိုက်အကြိုက်ဆောင်တဲ့သူတွေကတော့သူရေးဘောကြောင်သူတွေတေကြတာပေါ့ဒီအချက်ကဥစင်းတို့လူပောင်အဖွဲစည်းကအာပေးတဲ့အောင်ပွဲတဲ့ပြောင်းပြန်ဖြစ်နေတာပေါ့လူပောင်အဖွဲစည်းကတင်ကြားတဲ့အောင်ပွဲဆိုတာ မိမိကအာချိရမယ်မိမိကတက်မှတ်တဲ့အရာကိုရအောင်ယူရမယ်မိမိလိုလားရကိုအရာယူရမယ်တခြားသူတွေထက်အသာရရမယ်ဆိုတာမျိုးတွေဖြစ်ပါတယ်အိန္ဒိယကလူပံဖွယ်စည်းကလည်းဒီသဘောထားမျိုးရှိနေခဲ့မယ်လို့ဥစဉ်ပြောနိုင်ပါတယ်ဒါကြောင့်သာမြတ်ဗုဒ္ဓကမိမိတက်မှတ်မှုကိုအနိုင်ယူတဲ့သင်ဟာရဲရင့်တဲ့စိတ်တီဖြစ်တဲ့ အားနေသူမဟုတ်ဘူးဆိုတဲ့အချက်ကိုအသေးအချာရှင်းလင်းအောင်ထုတ်ဖော်ဟောကြားခဲ့တာပေါ့။ဒေါသနဲ့ထုံနှီး၎င်းမဲ့ဥစဉ်တို့တစ်ဖက်နဲ့တစ်ဖက်အခြေတင်စကားဆိုကြတဲ့အခါတစ်ဖက်လူပြန်မပြောတာတော့အောင်ပြန်ပြောလိုက်နိုင်နေတဲ့ဆိုရင်ကိုနိုင်သွားတယ်လို့မျိုးထင်လိမ့်ရှိကြတယ်။ဒါပေမဲ့ကိုပြန်ပြောလိုက်ပုံကစကားဆက်ပြောဖို့မတန်တော့အောင်ညံ့သေးတဲ့အခါမဲ့ပုံစံလူမျိုးဖြစ်နေလိမ့်ရှိပါတယ်။မြတ်ဗုဒ္ဓကလည်း အတန်တန Di ်မ so ှကြားတော်မူခဲ့သလိုဥစဉ်တို့ယနေ့ခင်းမှအငြင်းမြင့်တွေ့နေရတာရှိပါတယ်အခေ၍အခြေအတင်စကားဆိုရမှာမမှန်မကန်ယုတ်ညံ့စွာဆိုတဲ့သူတို့ကိုသူတို့ဒါမှမဟုတ်ကိုယ့်ကိုမဟုတ်တန်ရာတလွဲတွေပြောတဲ့သူတွေကြီးကဲတို့မျက်များတတ်တာမပြောတဲ့သူ ਨੇ ဂျုံရင်ကိုပြန်မပြောတာအောင်သူတို့ကပြေပြောလိုက်တယ်သူတို့နိုင်သွားတယ်လို့ထင်ကောင်းထင်ပါစေသူတို့ကိုစကားဆက်ပြောဖို့တကယ်မထိုက်တန်ပါဘူးတဲ့အမှန်ကသူတို့ရှုံးသွားတာပါ တိကြတာပေါ့တခြားသူတွေအမြင်မှာတော့သူတို့နိုင်တယ်လို့မြင်သွားတော့ပါတယ်ဒါပေမဲ့တရားဓမ္မကိုကျင့်သူဖြစ်တဲ့မိမိအဖို့ဘေးလူငါကိုဘလို့မြင်မလဲလို့မပူပင်တက်အောင်မိမိကိုမိမိလေ့ကျင့်ရမှာဖြစ်တယ်မြတ်ဗုဒ္ဓကိုကြံ့ကြုတ်စွာဆဲဆိုတဲ့ပုံနှားတစ်ယောက်အကြောင်းသုတ်တန်တစ်ခုရှိတယ်မြတ်ဗုဒ္ဓကသူ့ရဲ့ဆဲဆိုချီးကျောက်မှုကိုမခံယူခဲ့ဘူးအဲ့ဒီသုတ်တန်စုံမှာမြတ်ဗုဒ္ဓဟောခဲ့တဲ့ဂါရဒပိုက်ရဲ့ဆိုလိုရင်းကတော့ သူတို့ဘာကချင်းချောင်းအနိုင်ကျင့်တာကိုဒေါသနဲ့မတုံ့ပြန်လို့သူမတုံ့ပြန်တဲ့သူကရှုံးနေတော့တယ်ဒါမှမဟုတ်သူမတုံ့ပြန်သူဟာလူကြောက်ပဲလို့ယူဆသူတွေဟာသူတို့ကိုယ်သူတို့တရားဓမ္မအကြောင်းလုံးလုံးမသိကြအောင်ပြနေတာပါပဲတဲ့ဒါကြောင့်ပြိတ္တအနေနဲ့တည်ထားရမှာကငါတို့ဟာဘေးလူမျက်စိထဲမှာတင့်တယ်ဝင်ကျွားဖို့ ဒါမှမဟုတ်ဘေးလူအမြင့်မှအောင်ဘွဲခံဖို့လူဖြစ်လာတာမဟုတ်ဘူးကိုကိုယ်တိုင်းရဲ့စိတ်အညစ်အကြေးတွေကိုခြေမုန်းအနိုင်ယူဖို့ငါတို့ဟာလူဖြစ်လာတာဖြစ်တယ်ဒီတော့ဒီအောင်ဘွဲကတယောက်မှမတိတောင်မိမိကိုယ်တိုင်းဘာရေးကြီးလဲသိနေတာပါပဲဒီနည်းပြောရရင်တမတ်မှုအလျောက်အလိုဆန္နာအလျောက်ဒေါသအလျောက်ဖြည့်ရှင်းတာဒါမှမဟုတ်ထိုတမတ်မှုဒေါသကတောင်းတလို့ရ아요လိုက်နိုင်တာကိုအောင်ဘွဲတစ်ခုပဲလို့မထင်လိုက်ပါနဲ့ ຊົງ tọa ໄດ້ຜິດໄປອ່ອນບວ য়ে ຢູ່ບໍ່ໂຊຍິນປະທຳມະທ헹ຊົ່ງຫນ່າຍອ່ອນລົເປີດໍອະມຽນແປອ່ອນເລົ່າຍາມຜິດໄປອະສະປະທຳມະມາດໍທ헹ຊົ່ງຜູ້ເລົ່າຍາມຜິດຕິທ헹ຊົ່ງຫນ່າຍຫມູ່ເກິດສາຫາມີມີແຍຊູດໍອະມຽນຫນີໃນອໍຕໍລີຕັດສາຍຕົວວ່າໄປດີລູດາສໍໂຕກະດີລູທິນວ່າແມ່ນົາຕຽກກະດໍດີລູປ ્યો ເລີມດາມະຫມໍບີລູລີອະມຽນມາງາອັດຈິຍາຊ້ອນໄດ້ເລີມເລຫຼ ဘေလူတွေရဲ့အမြင်တွေဆိုတာကလည်းဒီကေတံပြင်ပမှာဖြစ်နေတာထက်သူတို့ရဲ့အတွင်းသဘောထားတွေပုံမူတည်ပြီးအမြင်တွေထင်ရှားကြတာများပါတယ်။ဒါကြောင့်အခြေတင်ပြောဖို့ကြုံလာပြီဆိုရင်ဒီကိစ္စသေကိန်းအလူပြောလိုက်လို့တခုခုအကျိုးဖြစ်ထွန်းလာမလားလို့ကိုကုတ်ကိုမြည်ကြည့်ရပါမယ်။မြတ်ဗုဒ္ဓကိုတော်တိုင်ကအခြေတင်ပြောဆိုရတဲ့အခါတွေမှာဒေါသအလျောက်ညှင်းခုံတာမျိုးမရှိခဲ့ပါဘူး။မြတ်ဗုဒ္ဓဟာတစ်ဖက်လူတွေအတွက် ဒါမှမဟုတ်ဘေ र र းကပြိတ္တအဲ့အတွက်အเจ้าအရာတွေကိုရှင်းရှင်းလင်းလင်းဖြစ်စေဖို့ရည်ရချက်နဲ့ပဲစကားချေပခြင်းကိုပြုတော်မူခဲ့ပါတယ်။အခြေတင်ပြောရတဲ့အခါမှာဓမ္မနဲ့လျောစွာပြမှုပြောဆိုလိုရာကြောင့်တွင်မြင်ရတဲ့အတွက်သူသူတို့အတွက်အကျိုးရနိုင်ပါတယ်။ဒါကြောင့်တယောက်ယောက်အတွက်အနည်းငယ်အတိအမြင့်ရှင်းလင်းစေမည်ဆိုရင်မြဲဗုဒ္ဓဟာအခြေတင်ပြောခြင်းကိုပြုတော်မူပါတယ်။ ဒါပေမဲ့မြတ်ဗုဒ္ဓထန်လာပြီးစကားအခြေတင်ပြုကိုကန့်လန့်လာကြတဲ့အထဲမှာမြတ်ဗုဒ္ဓလက်ခံတော်မူတဲ့အခါတွေလည်းရှိပါတယ်။တစ်ခါမှာပုံနာတစ်ယောက်ကဘလူတရားမျိုးဟောပြောပြတာပါတည်းလို့မြတ်ဗုဒ္ဓဘလူအဖြစ်မျိုးဖြေတည်ဖြစ်ပါစေရင်းခုံလိုက်မယ့်ဟဲ့ဆိုပြီးထိုမီးကုန်းကိုမေးမြန်းပါတယ်။အဲ့ဒီအခါမြတ်ဗုဒ္ဓကအသောမှုဝင်တဲ့အငင်းခုံတွေမလောက်ကြောင်းတရားမျိုးကိုဟောပါတယ်ဆိုတဲ့သဘောမျိုးပြန့်ပြေတော်မူလိုက်ပါတယ် ဘုံသားလဲပါဆက်ပြေရမှမသိတော့ပဲခေါင်းရမ်းမိအတာကလေးပြန်ထွက်ခွာခဲ့ရပါတယ်။ဒါကြောင့်ဒီနေရာမှာအစဉ်တို့လိုချင်တဲ့အနမ်းယူခြင်းနဲ့အောင်မွေးကကိုကူကူအနမ်းယူရမဲ့ပွဲဖြစ်တဲ့ဆိုတာအမြဲတမ်းသတိရရပါမယ်။အပြစ်မန်းရအောင်မွေးဆိုရင်တော့ဆင်းရွှွမ်းမသူတွေချွတ်တဲ့သူတွေအဖိနှိတ်ခံရသူတွေစသဖြင့်တပားသူကိုမိမိကကုညီလိုက်နိုင်တဲ့အခါမျိုးကိုခေါ်နိုင်ပါတယ်။ ဒါပေမဲ့ဒီကຸນကြီးမှုကိုအောင်ပွဲတစ်ခုအနည်းနဲ့မကြည့်ပဲမိမိရဲ့ပီကန်းရရုံမှုအဖြစ်သာကြည့်ရပါတယ်။ကိုကအချင်းတွေရရုံမှုတွေပြထားတယ်။ဒီလိုကຸນကြီးဖေးမတိုင်းလဲရက်လက်ကကိုဖြစ်စီခြင်းဆိုလို့လဲဖြစ်မလာတဲ့အခါတွေရှိပါတယ်။တကယ်ကြည့်ရမှာကငါစိတ်စည်းစနးကုန်းကုန်းနဲ့လုပီးခဲ့သလား။ငါလုံးနိုင်သလားအစွန်းကုံလူပီးခဲ့သလားဆိုတာကိုပဲကြည့်ရမှာဖြစ်ပါတယ်။ အလိုအမြင်နဲ့ချီလို့အဆင်ပြေတယ်ဆိုရင်အောင်ပွဲလိုတက်မှတ်နိုင်တယ်လို့အတွေ့အောင်ပွဲလိုလည်းခေါ်နိုင်ပါတယ်။ဒါကြောင့်လောကကြီးပြောင်းလဲဖို့ကိုလုံနိုင်တာတွေကိုဝင်မလုံနဲ့လို့ဦးစင်းတို့မဆိုလိုဘူး။သဘောထားကြည့်ဖို့ဆိုတာမတရားမှုတွေကိုတွေးရင်တစ်ဖက်စောင်းနေလုံနေတာတွေတွေးရင်ကိုတခခုလှုပ်ပြီးလို့ရတယ်ဆိုရင်လုံလဲလှုပ်ပြီးခြင်းစိတ်ရှိတယ်ဆိုရင်ဝင်ပြီးရက်တီကူညီပေးနိုင်ပါတယ်။ ဒီလုပေးခြင်းစိတ်ဆိုတဲ့စိတ်အားထက်သန်မှုဟာတဘောဓာကြီးမှုဖြစ်ပေါ်လာဖို့အခြေခံအုတ်မြစ်ကောင်းပါပဲ။ကိုကကုကြီးခြင်းနဲ့ကို့မှာပေးเสียရအချင်းသူမဟုတ်ရောဝတ္ထုပြစ္စည်းတစ်ခုခုရှိတယ်ပေးဖို့လဲလှုပ်ထားတယ်။ဒီနေရာမှာကိုကုကြီးခြင်းနဲ့တစ်ဖက်လူကလက်ရှိမှာအခုကြီးကိုတကယ်လက်ခံယူနိုင်မှာမလားဆိုတာကတော့မိမိရဲ့လုံခြုံကျန်းစာတတ်မှုလိုအပ်ပါတယ်။ ဒါပေမဲ့အပြင်းမိုင်းကလုတ်ကင်ဆောင်ရွက်ရတဲ့အရာတွေနဲ့မိမိအောင်မြင်မှုကိုတိုင်တားလို့မရပါဘူးမိမိကိုယ်သူတစ်ပါးကိုပါ ठी ခိုက်မှုမရှိစေတဲ့ကိုယ်စေတနာတန်ခြင်းအပေါ်မှာဒါအဓိကထားရပါတယ်လောဘဒေါသမောဟတွေစိတ်မှာစူဝေးပြီးသီလာကျိုးပောက်တဲ့အဖြစ်မျိုးနဲ့မိမိကိုယ်ကိုမ ठी ခိုက်စေဘူးပြီးတော့သူတစ်ပါးကိုသီလာပြက်အောင်ကျိုးပန်းခြင်းသူတစ်ပါးစိတ်မှာလောဘဒေါသမောဟတွေ အမင်းကတိုးဝါအောင်အာထုပ်ချင်းနဲ့မလုံပဲသူတပားကောလည်းမထိခိုက်အောင်ကယူဆရပါတယ်။တရားမျှတမှုအတွက်ရည်တည်ပေးရတဲ့အခါမှာဒေါသနဲ့အင်အားရယူတာထက်ပိုပြီးအလေးထားเสียတခြားအင်အားတွေရှိပါတယ်။ဒါပေမဲ့မိမိမှာဘလို့ပင်အချင်းတွေခွန်အားတွေပိုရှံနေပါစေအဓိကကတော့ပြီးကန်းရဲရော့တဲ့သဘောထားကိုအာထုပ်ချင်းချင်ချင်မှုသာလုံရင်ဖြစ်ပါတယ်။ဒီနေရာမှာဦးစင်းတို့ရယူမယ်အောင်ဘွဲဟာ ဥဇိနုရဲ့လောဘဒေါသမောဟကိုချေမှုရတဲ့အောင်ပွဲဖြစ်ပါတယ်။အာဇံမန်းခိုင်းနှိုင်းပြခဲ့တဲ့စင်မြပင်ကစတ္တာဥပမာတစ်ခုရှိပါတယ်။ဒီစတ္တာခြင်ဆွဲထားတဲ့လက်နက်ဟာသူ့ရဲ့ပညာသူ့အတွက်ထောက်ဘူတဟာလမ်းကြောင်းတစ်လျှောက်လိုအပ်တဲ့အချက်တွေဖြစ်တဲ့တတိတမာတိစသည်လို့ ਨੇ တူတယ်။ဒီစတ္တာကို၌ကတော့ဘန်းနိုင်အထိဆက်လျှောက်မယ်။ ကြီးလေတာစိတ်အညစ်အကြေးတွေရဲ့ပြည့်ရဲ့ပြူးခြင်းကိုမခံတော့ဘူးဆိုတဲ့တန်ネイထန်နဲ့တွေ့ပါတယ်။ဒီတော့ဒီစစ်မြေပြင်ဟာဥစဉ်တို့တို့ရဲ့အောင်းလိုက်ခြင်းနဲ့ပွန်းနဲ့တွေ့ပါတယ်။လောဘဖြစ်လာရင်ကိုကုကုလောဘဖြစ်မှန်လက်ခံပြီးနောက်မှတာထိုလောဘနဲ့ပတ်သက်ပြီးကိန့်တွယ်နိုင်ပါတယ်။ဒေါသဖြစ်ရင်လေဒေါသဖြစ်တဲ့အချိန်လက်ခံသိရှိရပါတယ်။ဘလိုနီဝရဏအဟံတားတွေပဲပေါ်လာလာဘလိုကိလေသာစိတ်အညစ်အကြေးတွေပဲဖြစ်လာလာ အရှင်ဆုံးလိုရမယ့်ခုကံတွန်းလန်นี้ကသူတို့တွေဖြစ်လာပြီလို့လက်ခံသိရှိရပါတယ်။ဒါကြောင့်လည်းဆိုတော့သူတို့တွေကိုမဟာမိတ်အဖြစ်၊မိတ်ဆွေတငယ်ချင်းအဖြစ်အတော်လေးအမြင့်မှတက်ကြရတဲ့အတော့အဲ့လိုဆိုရင်အဲ့ဒီနေရာမှာဥစဉ်တို့တိုက်ပွဲကြသွားပါပြီ။သူတို့ဖြစ်လာပြီလို့အတိအမှတ်ပြုတ်လိုက်တာ ਨੇ တိုက်ပွဲကိုရှေ့ဆက်ဖို့အခွင့်အရေးတော့ရပြီလေ။ဒီကိစ္စအပေါ်မှာအာဇံမဟာဘုရားရဲ့အတော်လေးကောင်းတဲ့မှတ်ချက်တစ်ခုရှိတယ်။ စီရော်ပြောတာကလူအများစုဟာရင်ဆိုင်တိုက်ခိုက်မရလေလို့တော့မလို့ကြဘူးတဲ့။ဦးစင်းတို့ဟာအစကလေးကတိုက်မဲလို့မလို့တဲ့ပွဲမှာကြာရှုံးသွားပါတယ်ဆိုပြီးပြောနေလို့မရဘူး။အစကလေးကသူ့ပတ်တာဖြစ်နေပြီးသူတို့ဥဆောင်ရအောင်လိုက်နေခဲ့ပြီးသားဖြစ်လို့ပါပဲ။ဒါမျိုးကရင်ဆိုင်တိုက်ခိုက်ပြီးတော့မှရှုံးသွားရတာထက်ပိုပြီးတော့တိုးပါသေးတယ်။ဒါကိုဦးစင်းတို့တွေတလွဲတဲ့ဘောပေါ့နေလို့ရှိပါတယ်။ လောဘဒေါသမောဟစတဲ့ကိလေသာတခုခုကိုစိတ်ထဲမှာတော်လေးပြင်းထန်နေတာမျိုးဖြစ်တဲ့အခါငါအနေနဲ့ဒီကိလေသာကိုချိန်မုံ့တိုက်မဲခိုက်မဲလုပ်ရင်လဲရှုံးမှာကရှုံးမှာပဲဒီတော့လက်လျှော့တာကမှကောင်းမယ်လို့စဉ်းစားတတ်ကြပါတယ်ဒီစကားကိုကကိလေသာစိတ်အညစ်အကြေးကပြောလာတဲ့စကားဖြစ်ပါတယ်ဒါကြောင့်အနည်းဆုံးတော့ကိလေသာစိတ်အညစ်အကြေးတွေကိုတိုက်ခိုက်ချိန်မုံ့ကြိုးစားရပါတယ်သူတို့ကိုရန်သူအဖြစ်ထားရပါတယ် ပြက်ချေမှုမှုအစွမ်းကုန်ကြိုးစားတိုက်ခိုက်ရပါတယ်။တကယ်လို့အချင်းချင်းရှုံးပီးရင်ရှုံးခဲ့ရင်တော့အနည်းဆုံးတော့မိမိရင်ဆိုင်ဖက်အချမ်းကိုတီးခွင်ရလိုက်ပါတယ်။ဒီလိုနဲ့ဆက်လက်တိုက်ခိုက်နေခဲ့ရင်တစ်ချိန်မှာတော့သူတို့ကိုဘလူကျော်ပြရမလဲဆိုတာနောက်ဆုံးအဖြေထုတ်နိုင်သွားမှာပါ။ဒီအောင်ပွဲမျိုးကတော့ကိုတကယ်ကိုဂုဏ်ယူရတဲ့အောင်ပွဲပဲဖြစ်ပါတယ်။ဘေးလူတွေတီလမတီလားအေးမပါတော့ပါဘူး။ သူတို့သိဖို့မလိုသလိုသူတို့ကိစ္စလေတကယ်မဟုတ်ပါဘူး။ကိုယ်အနိုင်ရသွားတာကိုယ့်ကိုယ်ကိုအသိပါတယ်။ကံကြိုးပေးစိုးတွေလုံးဝမရှိတဲ့အောင်ပွဲလေးဖြစ်ပါတယ်။ဒီအောင်ပွဲကနေဘာရန်ညိုးမှမကြင်ပါဘူး။လောကတွေကအောင်ပွဲတွေကတော့တစ်ဖက်ကအောင်နိုင်ရင်ရှုံးသွားတဲ့ဘက်ကနောက်တစ်ချီတွေးကြသေးတာပေါ့ဆိုတဲ့အတွေ့အကြုံနဲ့အရှုံးကိုလက်ခံလိုက်ရတာမျိုးပါ။ဒီလိုဆိုရင်အမျိုးသမီးနှစ်ဦးရဲ့ဇလန်းလူမျိုး ရန်မျိုးကမပီးနိုင်မစည်းနိုင်လဲနေတော့မှာပါအမျိုးသမီးနှစ်ယောက်ဟာအတိတ်ဘဝတစ်ခုမှတစ်ယောက်ကဘယင့်မီဗရားခောင်ကြီးဖြစ်ခဲ့ပြီးကျန်တဦးကတာမန်မီဗရားငယ်တစ်ပါးဖြစ်ခဲ့ပါတယ်မီဗရားငယ်ကတားတော်ဖွာမြင်ခဲ့ပြီမဲ့မီဗရားခောင်ကြီးကတားရောက်ကြလိမရတာကြောင့်မီဗီယန်ငယ်မိမိထက်အရှင်အဝါကြီးသောမှာကိုမီဗရားခောင်ကြီးကစိုးရင်လာပါတယ်ဒါနဲ့ထို့တားတော်လေးကိုတတ်လိုက်ပါတယ် ဒီလိုနဲ့တဘောဝါပြတဘောဝါအပြန်အလှန်တယောက်ရင်သေးတယောက်တက်လာခဲ့ကြတာနောက်ဆုံးတဘောဝါမှာတယောက်ကလိုက်တက်ရင်တယောက်ကလည်းကိုယ်ရင်သွေးကိုကာကွယ်ဖို့ခလေးကိုခြီးပြင်းနဲ့မြတ်ဗုဒ္ဓဆံပေရာចောင်းတိုက်တဲ့ဝင်ပြေးလာပြီးမြတ်ဗုဒ္ဓရှိတော်အောက်ကိုရောက်လာပါတယ်မြတ်ဗုဒ္ဓထံတော်မောက်ရောက်လာကြတဲ့သူတို့နှုတ်ဦးကိုမြတ်ဗုဒ္ဓကယံတုံမှုချင်းဖြင့်ယံတို့သည်အဘေယခာမမပြင်းငိမ့်နိုင်ကုန် ရန်တုံမမှုခြင်းဖြင့်သာလင်းရန်ပြည်ငိမ့်နိုင်ကုန်ဤလိုဆုံးမတော်မူခဲ့ပါれသူတို့ဟာတရားတော်ကိုနှလုံးသွင်းနာယူနိုင်ခဲ့ပြီးကြာမြင့်လာခဲ့ပြီဖြစ်တဲ့သူတို့ရဲ့ရန်တုံနှွေးတန္တရာဟာအဆုံးတတ်သွားပါတော့တယ်ဒီတော့အညိုးမထတတ်ဘူးဆိုရင်မိမိအရှုံးပေးလိုက်ရတဲ့အကြောင်းတစ်ခါတည်းရန်မှမြင်ရပေမဲ့တစ်ဘက်ကအကုသို့ပြူဟုကိုယ်ကိုယ်ကံလန်းနာကို ကကငင်းပယ်လိုက်တယ်လို့နှလုံးသွင်းနာကပို့ကောင်းပါတယ်အညစ်အကျေးခဲကြီးကိုတစ်ဘက်ကငါးဘက်ပြန်မဖြစ်တော့ဘူးလားလို့ပြောနေပါတယ်တကယ်လို့ကကပြန်ပြည့်မယ်ဆိုရင်ကိုလက်မှာအညစ်အကျေးတွေပေးချန်တော့မှာပါဒါကိုတွေးပြီးဒါမျိုးတော့ငါမလိုချင်ဘူးလို့ပြန်ပြောရပါမယ်တရားယောကများကိုအပေါ်တော်သားထွက်နေတဲ့အခါသူဟာမစင်အပြစ်ပေးချန်နေတဲ့အင်းကြီးကိုဝှက်ထားရတယ်သူပြီး ငင်တော့ငါအင်းကြီးဝေုံအောင်မလားလို့ပြောနေတာနဲ့တူပါတယ်။ကိုကလည်းဒေါသနဲ့တုတ်ပြင်လိုက်ရင်တော့ကိုလဲမစင်လူအင်းကြီးဝစ်လိုက်တာပါပဲ။ဒါကြောင့်ဒီသဘောထားအမြင်တွေကိုစိတ်မှာထားနိုင်မှုကျိုးစားရဆိုရင်တကယ်စိတ်မနှံ့အောင်ပွဲကပါလေဆိုတာတတိယဘူအထောက်ကဖြစ်တယ်လို့တကယ်အေးပါတဲ့အောင်ပွဲကိုအနိုင်ရနိုင်မယ်နီးလန်လေဖြစ်ပါတယ်။